面目里笑也难断 UAB UAB with you on your journey of life YBNC ရဲ့ခီးသွားပြည်သူတွေစင်ပြေဖို့အတွက်မှတ်တိုင်ခုနှစ်ခုမှငွေကြေးတွေကိုလဲပေးနေပါတယ် Kelton ဆိုတဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေစုပေါင်းဖွဲ့စည်းထားတဲ့အဖွဲ့ကလဲပေးနေတာပါစုလေ Modern လမ်း90လဲရန်တာမွေဈေးပလီကြီးမြင့်နိုင်ညာဈေးသမိုင်းလန်းဆောင်စတဲ့မှတ်တိုင်တွေမှာပြုလုပ်နေတာဖြစ်ပါတယ်အပတ်စဉ်တနင်္လာဘုဒ္ဓဦးတောက်ကြာ3ရက်လဲပေးမှာဖြစ်ပြီးဒီဇင်ဘာလလောက်ထိပြုလုပ်သွားမယ်လို့အဲ့ဒီအဖွဲ့ကကိုရရဲဦးကပြောပါတယ်ကက်စနစ်ကဘယ်တော့အကောင့်ထဲပေါ်မယ်ဆိုတော့ကျွန်တော်တို့မပြောနိုင်သေးဘူးဗျဒီတကယ်လို့ကက်စနစ်အကောင့်ထဲမပေါ်သေးဘူးဒီစင်မှာကျွန်တော်တို့ဒီ project ပြီးတဲ့အထိပေါ့နော်ကက်စနစ်ကအကောင့်ထဲမပေါ်သေးဘူးဆိုရင်တော့ဒီထက်ပိုပြီးတော့အသုံးလဲတက်မယ်အစင်လဲပြင်မယ်ပိုကောင်းမယ်ဆိုရင် project မျိုးကိုကျွန်တော်တို့လုပ်သွားမယ်ခင်ဗျကျွန်တော်ကတော့ကက်စနစ်ကိုမြန်မြန်လေးအကောင့်ထဲပေါ်စီချင်တယ်လို့လည်းပြောချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ចောင်းသားတွေဆိုတာဒီကက်စနစ်ရှိရဆိုရင်ပိုပြီးတော့ကြာမြန်မြန်ဆန်ဆန်လဲစီးနိုင်မယ်နောက်တစ်ခုကတော့ဒီပြည်သူတွေကလည်းကက်စနစ်နဲ့ဆိုရင်ဒီအကျွေးပြဿနာဆိုကိစ္စရှင်းသွားမှာပဲဒီလိုကက်စနစ်တာအကောင့်ထဲပေါ်တော့ဒီလိုမျိုးအကျွေးလဲတဲ့ကိစ္စတွေအကျွေးတွေကြီးရတဲ့ကိစ္စတွေနောက်အကျွေးတွေဒီလိုပွားနေတဲ့ကိစ္စမျိုးတွေဒါတွေရှင်းသွားမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့မနက်9နာရီခွဲကနေစလို့အကျွေးတွေကုန်သွားတဲ့အထိလဲပင်းနေရလို့သိရပါတယ်အဲ့ဒီအဖွဲ့အနေနဲ့အဖွဲ့ရဲ့ရန်ပုံငွေ22သိန်းနဲ့အခုလိုပြုတ်လောက်တာဖြစ်ပြီးငွေကြေးတွေကိုတော့ YUPT ကုမ္ပဏီကနေလဲထားတာဖြစ်တယ်လို့သိရပါတယ်ရန်ကုန်တိုင်းဒေသကြီးဆိုရကလည်းကက်စနစ်အကောင့်ထဲပေါ်နိုင်မှုလုပ်ငန်းတွေကိုစတင်နေပြီဖြစ်တယ်လို့သိရပါတယ်ရှင်